မင်္ဂလာပါရှင်ဆရာချီဦးညိုရေးသားထားတဲ့နေမင်းလာမင်းသိန်းရထောင်စာအုပ်လေးရဲ့အခန်း15ကိုဆက်လက်ပြီးတော့ဖတ်ပြပေးသွားပါမယ်ရှင်အချိန်ချင်းအဖန်ဖန်လေ့ကျင့်မှုသည်ကျွမ်းကျင်မှုအတွက်အခြေခံလိုအပ်ချက်ဖြစ်သည်ဆိုတဲ့စကားဟာတာမန်လူများအတွက်တော့ချွင်းချက်မရှိမှန်ပါတယ်ဒါပေမဲ့ကိုရောအရှင်အတွက်တော့ဒီဥပရိသဟာချွင်းချက်ဖြစ်သွားပြီးလေ့ကျင့်နေစရာမလိုဘဲနဲ့ကိုရောအရှင်ဟာအမခန့်အစွမ်းတွေကိုပြတ်သားနိုင်ခဲ့တယ်။အဲ့ဒါဟာဘာကြောင့်လဲမင်းသိလား။လေးတော်စွမ်းရည်ပြပွဲပြီးဆုံးတဲ့အခါဥဒါရီကဆန္ဒကိုမေး၏။ဘုံတစ်ပါးကြောင့်ဒါမှမဟုတ်ဒေဝတာတကိုးရှင်တွေရဲ့ကူညီအားပေးမှုကြောင့်ဒါမှမဟုတ်ကျွန်တော်တို့မသိနိုင်တဲ့တခုခုကြောင့်ပေါ့ဆန္ဒကလိမ္မာစွာအဖြေပေး၏မင်းပြောတာတွေအားလုံးဖြစ်နိုင်တယ်ဒီအထဲမှာကျွန်တော်တို့မသိနိုင်တဲ့တခုခုကြောင့်ဆိုတာကိုငါသဘောအကျဆုံးပဲအဲ့ဒါကိုငါတို့မသိနိုင်ပေမဲ့အာနန္ဒာအရှင်များသိမလားနောင်တော်ရဲ့ချက်ဝတ်တွေကိုသိမ်းဆဲရင်းဥဒါရီကလှမ်းမိသည်အာနန္ဒာကလေးနက်စွာဖြေလိုက်၏တခါကနောင်တော်နဲ့အတူတောတောင်စခန်းတွေကိုလှည့်လည်ရင်းဟိုးမြောက်ဖက်တောနယ်ကြီးတွေကကြီးမားလှတဲ့ရေတံခွန်တစ်ခုကိုအရောက်မှာနောင်တော်ကငါ့ကိုပြောဘူးတယ်အခုတွေ့မြင်နေရတာကတော့အရှိန်အဟုန်ပြင်းစွာနဲ့ကျဆင်းနေတဲ့ရေတံခွန်ကြီးပဲဒီရေတံခွန်ကြီးဒီလောက်အရှိန်အဟုန်ပြင်းရခြင်းရဲ့အဖျားခံရအရက်ဒေတာကိုတော့တို့များမမြင်ရဘူးဒါပေမဲ့တဝေါဝေါတုံကြနေတဲ့ရေတံခွန်ကြီးကိုကြည့်ပြီးသူဟာဘလို့တောတောင်ရှူမြောင်ကြောက်ကဘားတွေကိုဖြတ်တန်းစီးဆင်းခဲ့ရမယ်ဆိုတာညံနဲ့ချင့်ချိန်လှမ်းမြော်တွေးကြည့်ရင်မြင်ရလိမ့်မယ်သူ့ရဲ့ခရီးစဉ်မှာတောထက်ထက်တောင်သွဲသွဲကိုဖြတ်ခဲ့ရတယ်ကြောက်ချက်ကြောက်လွာတွေကိုထွင်းဖောက်ခဲ့ရတယ်။ကြွေပတ်ခဲ့ရတယ်။တချို့နေရာတွေမှာချောင်းငယ်ဖြစ်ခဲ့တယ်။တချို့နေရာတွေမှာတောင်ကျဆန်းပေါက်ဖြစ်ခဲ့တယ်။တချို့နေရာတွေမှာတော့တောင်ကြားမြစ်ပြင်ဖြစ်ခဲ့တယ်။အဲ့ဒီများမြောင်လာတဲ့ဖြတ်တန်းမှုတွေရဲ့ရလက်အဖြစ်ရေတံခွန်ကြီးကိုငါတို့တွေ့မြင်တယ်။အံ့ဩစရာရေတံခွန်ကြီးရဲ့အံ့ဩစရာမဟုတ်တဲ့ကြောင်းကျိုးဆက်နွယ်မှုအဖြစ်မျက်ဝါးထင်ထင်မြင်တွေ့ရနေရတဲ့ဖြတ်တန်းစီးဆင်းမှုတွေရှိနေတယ်တဲ့အခုနောင်တော်တိတ်ထထရဲ့စွမ်းရည်ကိုငါတွေ့ရတော့ဒါဟာရေတံခွန်ကြီးရဲ့နောက်ွယ်မှာငါတို့မမြင်တွေ့ရတဲ့ဖြတ်တန်းစီးဆင်းမှုတွေရှိနေတယ်ကောင်းလိုက်တဲ့စကားပါလားဥဒါရီကကျူးရင်ဤတစ်ဆက်တည်းမှာပဲသူကရေတံခွန်ကြီးကတော့သူ့ရဲ့ဖြတ်တန်းစီးဆင်းမှုတွေကိုပြန်ပြောတတ်မှာမဟုတ်ဘူးကိုရောအရှင်ကတော့သူ့ရဲ့လေးအတက်စွမ်းရည်ဘယ်သို့စီးပူးကျွမ်းကျင်ခဲ့တယ်ဆိုတာပြောပြရင်ကောင်းမှာပဲနော်တနေ့တော့ငါတို့ကြားရမှာပေါ့ဥဒါရီအခုနေတော့ဒိုများကိုတော့အရှင်ရဲ့အောင်ပွဲတပင်အတွက်စီမံကြရအောင်မယ်မဟုတ်လားအောင်ပွဲတပင်ဟုတ်လားအခဏဝေတိဝါလဝေတိတရဝေတိတတ္ထဝေတိလေးအတက်တွေနဲ့တကွမြားရင်းငယ်12မျိုးကိုမိုးကောင်းကင်ကြီးပွင့်မခမ်းဩဘာသံတွေကြားမှာပြသွားတဲ့ကိုရောအတွက်ဘယ်သူကဘယ်လောက်ထိများထိုက်တန်အောင်ဂုဏ်ပြုနိုင်ကြအောင်ပါလဲအရှင်အောင်ပွဲတပင်အတွက်ဆုလက်ဆိုတာကိုရောအရှင်ရဲ့အစွမ်းကိုမိနိုင်တဲ့ဆုလက်ရှိသေးလို့လားဇမူဒိတ်အလုံးကိုကိုရောချေမှာဝစ်စင်းပြီးစัจ java ဝရီမန္တမင်းအဖြစ်စိုးစံတော်မူပါလို့သာပြောကြမှာဖြစ်တော်မယ်ဥ
ဥဒါရီဤစကားကိုသဘောကျစွာဖြင့်ပြုံးမိနေခိုင်နောက်နားမှအတန်တန်ထွက်လာ၏နှစ်ယောက်အတူမရှိတဲ့တူဖက်ကင်းဘုံတစ်ပါးရှင်တက်ကြမင်းအတွက်ပူဇော်ချီးမြှောက်မှုတစ်ခုရှိနေပါတယ်ကာလူဒါရီရဲ့အားလုံးလှည့်ကြည့်လိုက်တော့အခါဒေဝတဟာပြည့်ရှင်တုပ္ပဗုဒ္ဓကိုတွေ့လိုက်ကြရ၏အံ့အားသင့်နေကြစဉ်တုပ္ပဗုဒ္ဓဘုရင်ကအာပါတရဆက်ပြော၏အာနန္ဒာတို့ဥဒါရီတို့ဆန္ဒတို့၏ပြမနာတွေကတော့သူတို့လှုပ်ရှားရှိတာတွေလုပ်နေကြပါပြီမင်းတို့အရှင်သခင်နဲ့ငါသမီးတော်ဗဒ္ဒကစ္စနာတို့ရဲ့နှစ်ပါးစုံလက်တို့ကိုစူလျားရစ်ပတ်ဖို့ခယူသင်းအမြရည်သွန်းဖို့အစီအမံတွေသူတို့လုပ်နေကြပါပြီကွယ်ကပိလဝတ်သည်နေချင်းညချင်းဧကရစ်မင်းနေပြည်တော်ကဲ့သို့ဖြစ်သွား၏မျက်စိမှဒီသားတွင်ရခင်ကမူကပိလဝတ်သည်တာမန်သူလိုငါလိုမင်းနေပြည်တော်တစ်ခုအဖြစ်သာရှိခဲ့သည်တက်ကြမင်းများအလှည့်ကျစူးစံ၍မင်းကြီးသုတ်တော်ဒနာကိုဂုံတူးဆောင်ဘရင်မင်းမြတ်အနေအထားမျိုးဖြင့်ထားရှိလျက်စိတ်ဝင်စားဖွယ်အထူးမရှိလာသောတိုင်းပြည်တစ်ခုသာဖြစ်ခဲ့သည်ယခုမူကားတိတ်တထမင်းသားဤစွမ်းရည်ပြပွဲနှင့်တကွာဗဒ္ဒကစ္စနာအားရတော်ဒရာပွဲအမည်ဖြင့်ကျင်ရတော်မဟေသည်အဖြစ်ချီးမြှောက်သည့်ဗိသိက်ပွဲကြီးနောက်ပိုင်းတွင်ကပိလဝတ်သည်တိုင်းပြည်သစ်တစ်ခုလိုဖြစ်လာခဲ့လေသည်တက်ကြနွယ်ဝင်တို့ဤကုံမှာပို၍မြင့်တက်လာခဲ့၏ကပိလဝတ်ပြည်သူတို့သည်လည်းတိတ်တက်ထားဘရင်မင်းမြတ်ဤကြီးတော်မျိုးကျွန်းတော်မျိုးအဖြစ်ဂုံယူမဆဲရှိနေကြလေသည်ကပိလဝတ်နန်းဆောင်များသည်ယခင်ကမရှိဘူးသောယရနာများစီချဲလျက်ပိုးဖဲကလေးပါတကုံအလံများတလူလူလွင့်လျက်စေးအောင်စုံတို့ဝင်းပါလျက်နန်းတော်ကြီးအသစ်တစ်ခုဖြစ်လာသည်မင်းကြီးသုတ်တော်ဒနာကိုယ်တိုင်ပင်တိတ်တထဤဖခင်မဲတော်ဖြစ်ရခြင်းကိုဂုံယူမဆုံးရှိကြလေသည်မဟာမာယာဒေဝီအနိစ္စရောက်ခဲ့ခြင်းကိုအကြောင်းပြု၍အမြဲတမ်းလိုတင်မာခဲ့သောဒေဝတဟာပြည်နှင့်ဆက်ဆံရေးမှာလည်းပြေလျှော့ပပျောက်သွားခါရွှေလန်းငွေလန်းပွင့်သွားလေသည်တိတ်တထအရှင်နှင့်ရတော်ဒရာသခင်မတို့ဤဖုံးချက်တရေကိုဖွဲ့ဆိုကြသည်ပြမနာတို့ဤရွတ်ဖတ်ပူဇော်တမ်းများလည်းညံမဆဲရှိကြလေသည်တက်ကြမင်းလူလင်များသာမကအခြားသောပြည်တော်မင်းခတ်ထီယာနွယ်ဝင်မင်းလူလင်တို့အကြားမှာလည်းလေးစွမ်းပြပွဲသည်ရေပန်းအစားဆုံးဖြစ်လာလေတော့သည်အထာရတအတက်တို့တွင်လေးအတက်ဤအခန်းကဏ္ဍသည်အမြင့်မားဆုံးဖြစ်လာပြီးလေးများပြည့်လေးကျင်ခွေများတွင်လူလင်ပြူတို့နေနေညညစီကားနေတော့သည်အာနန္ဒသည်ရုပ်ချီးမြင့်တက်ကြီးထွားလာသောကပိလဝတ်၏ကြီးကျယ်ခမ်းနားမှုများကိုကြည့်ပြီးလောကသဘာဝကိုဆင်ခြင်နေမိ၏ယခင်ကမြစ်တစ်ခုတစ်ဖွဲသာရှိခဲ့သောကပိလဝတ်သည်ယခုအခါမဟာသမုဒ္ဒရာဖြစ်နေသည်မြစ်ကြီးမြင့်ငယ်တီတာတို့ရောနှောစုပြုံစီစဉ်သက်ဝင်ရာမဟာသမုဒ္ဒရာကပိလဝတ်သည်လူသားတို့အတွက်ပျော်ရွှင်မှုကိုအပေးစွမ်းနိုင်ဆုံးသောအရာအားလုံးဂုံယူပျော်မဆုံးရှိကြလေတော့သည်ရောင်းဝယ်ဖောက်ကားမှုအစီကားဆုံးတီးနှံစပါးအကျွယ်ဝဆုံးသူရဲကောင်းများအပေါ်များဆုံးမိန်းမလာများအပေါ်များဆုံးအတင့်တဲ့အခမ်းအနားဆုံးတိုင်းပြည်မြို့တော်နောင်တော်တိတ်တတဒီဟုသောသူရိယနေမင်းသည်ကပိလဝတ်ကောင်းကင်တွင်ပြိုင်ဘက်ကင်းစွာထွန်းလင်းတောက်ပနေတော့သည်သို့ဆိုလျင်ရတော်တရာသည်လဆန္နာဖြစ်ပေလိမ့်မည်ထိုနေအောင်ကြီးနှင့်လရောင်အောက်တွင်ပျော်ရွှင်တက်ကြွခြင်းပန်းမှန်လာတို့သည်အစွမ်းကုန်ဖူးပွင့်နေကြလေတော့သည်နောင်တော့အတွေ့ဂုံယူမဆုံးရှိနေကြသူများအသိအတောင်းတို့တွင်မိမိသည်ထိတ်ဆုံးကရှိသည်ဟုအာနန္ဒာယုံကြည်ထား၏အကြောင်းမူ
နောင်တော်ကိုနားအလေဆုံးနောင်တော်တိတ်တက်ထအကြောင်းအသိဆုံးမှာမိမိတဦးရဲသာရှိကြောင်းသဘောပေါက်ထားသောကြောင့်ဖြစ်လေသည်ထို့အပြင်နောင်တော်နှင့်အနည်းဆုံးမှာရှိသောမိမိနောင်တော်တိတ်ထသည်ယခုအခါ300သည်ဆန်နှန်းတို့တွင်လှည့်လည်ဆံမြန်းရင်းတခါတရံတောတောင်များစီသို့ခရီးထွက်တတ်သည်မင်းပြိုမင်းလွင်မဟုတ်တော့ပေအသက်အရွယ်အားဖြင့်ငယ်နုသေးတော်လဲနောင်တော်သည်ကပိလဝ၏အရှင်သခင်ဖြစ်နေလေပြီတကြရာစာဟုသောမခိုက်တရဖူနှင့်တကဝတိုင်းကြီးပြည်ကြီး၏အရေးအရာများသည်နောင်တော်ပခုံးထက်သို့ကြာရောက်ခဲ့လေပြီဘူရောမင်းကြီးဤစန္ဒတက်ကြမင်းအပေါင်းတို့ဤစန္ဒအရာဆိုလျင်နောင်တော်သည်စัจ java ရီမင်းအဖြစ်ကိုပါရှေးရှုနေသောမင်းဧကရစ်ဖြစ်နေပြီအမျိုးဆက်အသီးသီးတို့ဤဘဝများသည်လည်းနောင်တော်ပခုံးထက်တွင်ရှိနေလေသည်နန်းတော်တွင်အမှုထမ်းတို့ဤဘဝများကိုလည်းနောင်တော်ခန့်ခွဲနေရသည်များလာစွာသောချွေရန်သင်းပင်းနှင့်ကြေးကြိုများ၏အရေးအရာကိုလည်းနောင်တော်ကင်တွယ်စီမံနေရလေသည်မင်းကရစ်တပါဤထိုတာဝန်များကိုလှုပ်ဆောင်ရာ၌နောင်တော်အနည်းတွင်အစဉ်တစိုက်ရှိနေသူမှာရတော်တရာဖြစ်သည်မိမိမဟုတ်အာနန္ဒမဟုတ်ဟိုရခင်ကလူညီနောင်နှစ်ပါးတို့တောစခန်းနှင့်ရေတကောများသို့လှည့်လည်နေခြင်းမရှိတော့မြင်းတစည်းစည်းဖြင့်နှင်လျက်ကပိလဝအိုဤအရှိဘက်မြက်ခင်းလွင်ပြင်များစီသို့လွတ်လပ်ပေါ်ပါစွာခရီးထွက်ခဲ့ကြသောအခွင့်အရေးများကိုမရနိုင်တော့နောက်ဆုံးတွင်အာနန္ဒာသဘောပေါက်လိုက်သည်ကလေးအတွက်စွမ်းရည်ပြပွဲနှင့်လက်ထက်မင်္ဂလာပွဲကြီးနောက်ပိုင်းတွင်အပြောင်းလဲကြီးပြောင်းလဲသွားသည်မှာကပိလဝပြည်သားများမဟုတ်ဘဲမိမိကိုယ်တိုင်ဖြစ်နေခြင်းပင်နောင်တော်တိတ်တက်ထအတွေ့ဝမ်းသာကုန်ယူမဆုံးရှိနေသောနှလုံးသက်ဖို့ဤတောက်တနေရာလေးဝယ်အာနန္ဒာသည်လှစ်ဟာနေသောကွက်လက်ကလေးတစ်ခုကိုတွေ့လိုက်ရ၏ရုတ်တရက်မူအာနန္ဒာသည်ထိုကွက်လက်ကလေးအတွေ့ရင်ထဲ၌ဟာသွားသောဝေဒနာကိုခံစားလိုက်ရ၏နောင်တော်နှင့်အနေချင်းဝေးသွားရသောအဖြစ်သို့သောတစုံတစ်ခုသောစွမ်းအား၏အဟုန်ဖြင့်ထိုကွက်လက်ကိုအာနန္ဒာဖြည့်လိုက်လေသည်နောင်တော်သူတို့တွေဖြစ်စေခြင်းတဲ့အာတိတရှိတဲ့စัจ java ရီမင်းဧကရိဘဝကိုခံယူမှာမဟုတ်ဘူးဓာတ်ထဲမြင့်မြတ်တဲ့လောကသခင်အဖြစ်ကိုနောင်တော်ရှေ့ရှုနေလိမ့်မယ်လေးတင်ပွဲဟာနောင်တော်ရဲ့စွမ်းရည်များစွာအနက်ကတစ်ခုသာဖြစ်တယ်နောင်တော်ရဲ့မြားရန်တွေဟာတကယ်ပြစ်မှတ်ဗဟိုစီသို့လွတ်သေးတာမဟုတ်ဘူးလောကအကျိုးစီးပွားကိုရွတ်ဆောင်တဲ့နေရာမှာနောင်တော်ဟာဘယင်တစ်ပါးထဲပုံမကြီးကျယ်မြင့်မြတ်တဲ့အနေအထားနဲ့ရွတ်ဆောင်မဲ့သူဖြစ်တယ်မင်းဧကရစ်စัจ java ရီမင်းဆိုတာလောကအလုံးရဲ့အရှင်သခင်မဟုတ်သေးဘူးဒါကြောင့်နောင်တော်အနီးမှာငါမရှိနိုင်တာဟာအခိုက်အတန့်သာဖြစ်ရမယ်ငါရင်ထဲကကွက်လက်ဟာဖြည့်စွမ်းမဲ့တစုံတရာအတွက်ကြိုတင်ခင်းဖြန့်ထားတဲ့နေရာသာဖြစ်လိမ့်မယ်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဤပိုင်းလေးကိုဖတ်ပြလို့ပြီးပါပြီရှင်နောက်ခန်းများကိုလည်းစောင့်မျှော်ပြီးနားဆင်အားပေးကြပါအောင်နော်